မိဘပြည်သူများအားလုံးမင်္ဂလာပါ။ Passenger ဆက်ပိနေကြဖြစ်တဲ့ကျွန်တော်တို့ရဲ့သတင်းလာကျင်းလာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာတော့ Internet ပေါ်ကမသမာသူတွေရဲ့လှုပ်ကြံသတင်းအမှားတွေနဲ့ပတ်သက်ပြီးတော့သတင်းအမှားဖြစ်တဲ့အကြောင်းကိုအချက်လက်တွေနဲ့တကွာပြန်လည်သိပေးသွားအောင်ပါ။ဒီတစ်ပတ်အသိပေးသွားမယ့်သတင်းအမှားအကြောင်းအရာတွေကတော့စစ်ကောင်စီလော်ဘီတွေကရိုဟင်ဂျာတွေရဲ့မဲမြေတွေကိုရခိုင်တပ်တော် AA ကဓာတ်ပိုင်ကြီးလုပ်ပြီးတော့ရောင်းစားနေတယ်ဆိုတော့လောက်တန်သတင်းအမှားနဲ့ပြည်သူတွေကိုကျဉ်ထည့်နေတဲ့အကြောင်းအကြံပတ်စစ်တပ်ရဲ့လေတောင်းတိုက်ခိုက်မှုကိုကာကွယ်ဖို့တင်ကြားပေးနေမှုဓာတ်ပုံကိုတင်ထားပြီးတော့ခံစက်အတွက်ကလေးတွေကိုအသုံးပြုနေတယ်ဆိုတော့မဟုတ်မမှန်ရေးသားမှုတွေနဲ့ကတာမျိုးနဲ့အလဲကျွန်းရွာကို KIA PDF တွေကမီးရှို့ခဲ့တယ်ဆိုတော့လေညာရေးသားထားတဲ့အကြောင်းအရာတွေပါပဲစစ်ကောင်စီလော်ဘီတွေကတော့သူတို့လော်ဘီတွေလှုပ်ပေးနေတဲ့စစ်ကောင်ဆောင်တွေရဲ့အပြုအမူအကျဉ်းဆက်ရိုက်တွေနဲ့နှိုင်းပြီးတော့ရခိုင်တပ်တော် AA ကိုမဟုတ်တမ်းတရားတွေနဲ့အပုတ်ချရေးသားနေပါတယ်အဲ့ဒါကတော့ AA ကရိုဟင်ဂျာတွေရဲ့မြေကွက်တွေကို AA ရဲ့တပ်ပိုင်တွေလှုပ်ပြီးတော့ရောင်းစားနေတယ်ဆိုပြီးတော့ကိုစိတ်နဲ့နှိုင်းခိုက်ရိုင်းရိုင်းခတ်နှုံနှုံအတွေးတွေနဲ့ရေးနေပါတယ်လေဘုံနေဝင်ပူသန်းရွှေလက်ထက်မယ်တနိုင်ငံလုံးလက်ညှိုးညိုရရေဖြစ်တာမဟုတ်ပဲဓာတ်ပိုင်ကြီးဖြစ်အောင်လှုပ်ခဲ့တဲ့မကောင်းတဲ့အကျဉ်းဆက်ရိုက်တွေနဲ့နှိုင်းပြီးတော့အေးအေးတက်ကိုအပုတ်ချနေတာပါ T-Post ကိုစစ်ကောင်စီ Lobby Telegram Channel တစ်ခုဖြစ်တဲ့ Main Chief ဦးကဖော်ပြခဲ့တာပါအဲ့ဒီဖြစ်စဉ်ကိုသတင်းလာချင်းလာဖွဲ့သားတွေကစစ်စစ်မှုတွေလှုပ်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ခဲ့ရပါတယ်လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနကြီးတွေက2022ခုနှစ်အကုန်မှာရိုဟင်ဂျာတွေပိုင်ဆိုင်တဲ့မြေအေက900ကျော်ကိုအကြမ်းဖက်စစ်တပ်ကအမြေပေါက်နဲ့သိမ်းယူခဲ့တာဖြစ်တယ်လို့ဖော်ပြထားတာကိုတွေ့ရှိခဲ့ရပါတယ်။စစ်ကောင်စီလော်ဘီတွေကပြောင်းပြန်ရေးသားမှုတွေလုပ်နေတယ်လို့ပြောရပါမယ်။စစ်တပ်ကသိမ်းတာကိုတပတ်လဲနဲ့အေးအေးတက်ကသိမ်းတယ်ဆိုပြီးတော့မဟုတ်မမှန်ရေးပြီးတော့ကျင်းထည့်နေတာပါပဲ။ဖက်ချက်အရာကြည့်မယ်ဆိုလို့ရှိရင်တော့ဖလဲပြောင်းမာယူနဲ့တင်ဆက်ချက်ဖြစ်တယ်ဆိုတာကိုစစ်စစ်တွေ့ရှိရပါတယ်အခုတင်ဆက်ပေးမှာကတော့အကြံဖက်စစ်တပ်ရဲ့လေတောင်းတိုက်ခိုက်မှုကနေကာကွယ်ဖို့အတွက်တင်ကြားပေးနေမှုတပ်ပုံကိုတင်ပြီးတော့ခံစက်တော်ကလေးတွေကိုအသုံးပြုနေတယ်ဆိုပြီးတော့အကြံဖက်စစ်ကောင်စီလော်ဘီတွေရဲ့မဟုတ်မမှန်ရေးသားမှုတွေပါဒီ post ကိုစစ်ကောင်စီ lobby channel တစ်ခုဖြစ်တဲ့အသံ ICJ ကတင်ခဲ့တာဖြစ်ပြီးတော့200ယောက်က like လုပ်ထားပြီးတော့ viewer 9363ယောက်နဲ့ follower 14ယောက်ရှိတာကိုတွေ့ရှိရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့မကွေတိုင်းအနောက်ချမ်းဖြစ်တဲ့ရောနဲ့စောနဲ့အပါဝင်မြို့နယ်5ခုမှာဖွင့်လှစ်ထားတဲ့အမျိုးသားညွှန်ရေးအစိုးရရဲ့ဂျားကာလာစာသင်ကျောင်းတွေမှာဘုံခိုကျင်းတွေတူးပြီးတော့အကြမ်းဖက်စစ်တပ်ကလေရင်တွေနဲ့ဘုံလာကျဲတဲ့အခါကာကွယ်ရှောင်တိန်နိုင်ဖို့တင်ကြားပေးနေတဲ့ဓာတ်ပုံတွေပါပဲအဲ့ဒီဓာတ်ပုံတွေကိုစစ်ကောင်စီလော်ဘီတွေကအသုံးပြုပြီးတော့ NUG ကခံစစ်အတွက်ကလေးတွေကိုအသုံးချတာလို့မဟုတ်မမှန်ရေးသားဖြန့်ချီနေကြတာပါစစ်ရာဇဝတ်မှုပေါင်းများစွာကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်ကိုကုလသမဂ္ဂအပေါင်းဝင်နိုင်ငံတကာကအရေးယူဖို့လှုံ့ဆော်လာချိန်မှာစစ်ကောင်စီလော်ဘီတွေကနီးမျိုးစုံအသုံးပြုပြီးတော့မဟုတ်မမှန်ရေးသားမှုတွေနဲ့ဂါကွယ်ရေးတွေလှုံ့ဆော်လာနေတာပါပဲဘယ်လိုပုံစံမျိုးနဲ့ပဲစစ်ကောင်စီလော်ဘီတွေကလှုံ့ဆော်နေပါစေအကြမ်းဖက်စစ်ကောင်ဆောင်တွေရဲ့စစ်ရာဇဝတ်မှုတွေကိုတာဝန်ခံမှုရှိစေဖို့အတွက်နိုင်ငံတကာကခြေလှမ်းသွတ်သွတ်နဲ့လှုံ့ဆော်နေပြီလို့အသိပေးပါရစေကဲအခုနောက်ဆုံးအနေနဲ့ပြောပြပေးမယ့်အကြောင်းအရာကတော့ကတာမျိုးနဲ့အလဲကျွန်းရွာကို KIA PDF တွေကမီးရှို့ခဲ့တယ်ဆိုပြီးတော့လိညာရေးသားထားတဲ့အကြောင်းအရာပါစစ်ကောင်စီ lobby Facebook account တစ်ခုဖြစ်တဲ့ကိုကိုသက်ဆိုတဲ့ account ကနေပြီးတော့ကတာမျိုးနဲ့အလဲကျွန်းရွာကို KIA PDF တွေကမီးရှို့ဖျက်ဆီးခဲ့ပြီးတော့အကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းကမြင်းငိမ့်တမှုတွေလှုပ်ပေးခဲ့တယ်လို့မဟုတ်မမှန်လိညာရေးသားခဲ့ပါတယ်။အဲ့ဒီ post ကိုလည်း like ပေးထားတဲ့လူက223ယောက်နဲ့
နှစ်ယောက်က comment ပေးထားပြီးတော့တယောက်82ယောက်က share လုပ်ထားတာကိုတွေ့ရှိရပါတယ်။ကျမတို့ရဲ့ trailer ကျလအဖွဲ့သားတွေကတည်ချောင်းရနဲ့ပတ်သက်ပြီးတော့စစ်စစ်မှုတွေပြုလုပ်တဲ့အခါမှာတော့လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေရဲ့ပေါ်ပြချက်အရအကြံပတ်စစ်တပ်ကစစ်ကြောင်းထိုးပြီးနှိရှို့တာနဲ့လေကြောင်းနဲ့ပုံကျဲမှုလုပ်ခဲ့တာတွေကြောင့်လို့ဒေသခံတွေရဲ့ပြောကြားမှုကိုကိုးကားပြီးတော့ဖော်ပြထားတာကိုတွေ့ရပါတယ်။အဲ့ဒါအပြင်ဓာတ်ပုံတွေကိုစီးစစ်ကြည့်လိုက်တဲ့အခါမှာလည်းလှုပ်ချံပြီးတော့ရိုက်ကူးထားတဲ့ဓာတ်ပုံတွေဖြစ်နိုင်တယ်လို့စီးစစ်တွေ့ရှိရပါတယ်။စစ်ကောင်စီလော်ဘီတွေကလှုပ်ချံဖန်တီးထားတဲ့ဓာတ်ပုံတွေနဲ့အကြောင်းအရာအမှားတွေကိုရေးသားပြီးတော့ပြည်သူတွေကိုကျဉ်းထည့်နေတာပါ။ဒါဆိုလို့ရှိရင်တော့ဒီတစ်ပတ်အတွက်ကျမတို့ရဲ့သတင်းလာချင်းလာစီစဉ်ကိုဒီမှာပဲရနာခွင့်ပြုပါမိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးတော့အင်တာနက်ပေါ်ကမသမာသူတွေရဲ့လှုပ်ချန်သတင်းအမှားအန်တရာယ်တွေကနေကင်းဝေးကြပါစေရှင်